တောက်တုံဝင်စားမှုအမှတ်စင်းရလက်ပြန်လဲဆစ်ဆစ်ပေးဖို့ရှောက်ထားလာတဲ့ complaint form တွေကိုမြန်မာနိုင်ငံစားစစ်ဦးစီးဌာနကလက်ခံဆောင်ရွက်ပေးနေပါပြီ။ဘာသာရေးဆိုင်ရာရမှတ်တွေမျှော်မှန်းတာထက်ယောနေနေပြန်လဲဆစ်ဆစ်ပေးဖို့ရှောက်ထားနိုင်တယ်လို့မြန်မာနိုင်ငံစားစစ်ဦးစီးဌာနကကြေညာထားတာပါ။ပြီးခဲ့တဲ့နှစ်တွေကအမှတ်စင်းထုတ်ပေးပြီးနှစ်ပတ်အကြာမှာ complaint form တွေကိုလက်ခံတာဖြစ်ပြီးဒီနှစ်မှာတော့အမှတ်စင်းထုတ်ပေးတဲ့နေ့တွေကလက်ခံဆောင်ရွက်ပေးတာဖြစ်တယ်လို့သိရပါပြီ။အရင်နှစ်တွေကတော့အပြေလွှာပြန်စစ်ခါကိုတစ်ဘာသာချက်5000သာသတ်မှတ်ထားတာဖြစ်ပြီးဒီနှစ်မှာတော့တစ်ဘာသာကို7000ခွဲအထိတိုးမြှင့်ထားပါတယ်။complaint form နဲ့ပတ်သက်လို့မြန်မာနိုင်ငံစာစစ်ဦးစီးဌာနညွှန်ကြားရေးမှူးဦးမိုးမြင့်ကျော်ကအခုလိုပြောပါတယ်။ဆရာတို့ဆက်ပြီးချိန်ခဲ့ရတော့အနေဆုံးသူတင်စင်းရတဲ့ဆရာတို့ကတလအနေဆုံးခွာတယ်လေ။အဲတလလောက်ဝင်းကျင်လောက်ကြာရင်မရောက်လာသေးဘူးဆိုရင်ဒီဖုန်းနံပါတ်နဲ့မေးမြန်းနိုင်ပါလေ။လာဖို့မလိုပါဘူးယုံ။ဖုန်းလေးနဲ့လှမ်းမေးပါ။ဒီဟာလေးပြန်ပြီးတော့ပြန်ကြားစာလေးရပြီလား။သိချင်ပါလေ။အဲအဲ့လိုမျိုးလေးပေါ့။ဆိုတော့အဲ့လိုမျိုးလေးလုပ်ပြီးဆရာတို့ကတော့တက္ကသိုလ်အဆင့်ဆင့်ကိုပြန်ပြီးတော့ဟိုကသွားတာပေါ့နော်။တက္ကသိုလ်အဆင့်ဆင့်ကိုပြန်ကြားဖြစ်ကြအောင်တက္ကသိုလ်တက္ကသိုလ်အဆင့်ဆင့်ရတယ်သူရဘာသာရက်လိုက်ပြန်ပြီးတော့ဟိုအဖြေပြန်ပေးရတာဆိုလေဆိုတော့အဲ့ဒါလေးတစ်ခုကတော့ဟိုကန့်သက်ချက်တစ်ခုရှိတာတကယ်တမ်းတော့ဆရာတို့ကနှစ်ပတ်မှဆက်ပါဒါပေမဲ့အခုကခုနကပြောသလိုဟိုလူ့ဘပြည်သူများအနေနဲ့ကြည်ချင်းနဲ့ပြည်ပြန်ပါညာဆိုလဲဆရာတို့ဘိုင်းကသူတို့ရဲ့ဟိုဖြစ်အောင်လက်ခံပေးတယ်လက်ခံပြီးတော့ဆရာတို့ကလည်းချက်ချင်းတက်နိုင်ဆုံးတော့တက္ကသိုလ်ပြန်ပို့ဖို့ဆောင်ရမှာဒါပေမဲ့တစ်ခါမှလည်းဆရာတို့ဒီမှာလုပ်နေတဲ့လုပ်ငန်းနဲ့မြင်တဲ့အတိုင်းပဲဒီအမှတ်စင်းလုပ်ငန်း main ပေါ့နော်တရားကြီးကိုနိုင်အောင်ဆရာတို့လုပ်နေရတဲ့အတွက်ကြောင့်တစ်ဖက်ကလုပ်ငန်းကိုလည်းနှစ်ပတ်ထိဆရာတို့တော့မဆောင်ပါဘူးအခုစပြီးတော့လက်ခံပြီဆိုတော့ဒီတစ်ပတ်ကိုအတွင်းမှာဆရာတို့အတက်နိုင်ဆုံးလုပ်ပြီးတော့သက်ဆိုင်ရာတက်တူတွေဆရာတို့ကပို့လိုက်ပါမယ်ကျန်တော့သက်ဆိုင်ရာတက်တူတွေကတော့အစစ်စစ်ပေါ့သူရဲ့ဆက်စစ်မှုချုပ်တွေပြန်ပြီးတော့လေအစီစစ်ဘာညာလုပ်ပြီးတော့ဥမာဆရာတို့စီကိုပြန်ပြီးတော့အပေါ်မခချုပ်ကတစ်စင်ပေါ့နော်မြန်မာနိုင်ငံဆက်စစ်ဦးစီးဌာနညွှန်ကြားမှုချုပ်ထံကိုပြန်လဲပေးပို့တာသူလုပ်ငန်းဆရာတို့လည်းအစစ်တွေများတော့လေဆိုတော့အဲ့တစ်ခုကတော့အနေဆုံးတက်လာအနေဆုံးတော့ကြာပါအဖြေလွှာကိုဘာသာရဲအလိုက်စာဆက်မှုချုပ်တွေဦးဆောင်တဲ့စာဆက်အဖွဲ့ကပြန်လဲဆစ်ဆေးပြီးမူလဆစ်ဆေးမှုနဲ့ကွဲလွဲမှုရှိမရှိကျောင်းသားထံအကြောင်းပြန်တာဖြစ်တယ်လို့သိရပါတယ်။ပြန်ဆစ်ဆေးခြင်းနဲ့ဆိုရင်ကျောင်းသားကျောင်းသူနဲ့မိဘအုပ်ထိန်သူကိုယ်တိုင်လာရောက်ပြီးဆစ်ဆေးလိုတဲ့ဘာသာရဲအလိုက်တစ်ဘာသာကိုကျန်တဲ့တောင်းခွဲပေးသွင်းပြီးလျှောက်လာမှအမည်စာဆက်ဌာနခုံနံပါတ်နဲ့ဆစ်ဆေးမဲ့ဘာသာရဲကိုဖြည့်သွင်းရမှာဖြစ်ပါတယ်။ပြီးခဲ့တဲ့နှစ်ကအမှတ်စင်းပြန်လဲဆစ်ဆေးဖို့လျှောက်ထားတဲ့သူတထောင်ဝန်းကျင်ရှိတယ်လို့သိရပါတယ်။2019ခုနှစ်တောက်တုံဝင်ဆိုင်ဝဲအမှတ်စင်းတွေကိုဂျွန်လ10ရက်ကစပြီးထုတ်ပေးနေတာဖြစ်ပါတယ်။